level 1 TV ပို့ဆုံးဆက်စီတာကျေးဇူးပါခင်ဗျာ။ကျွန်တော်ဒီနေ့ညကစားမယ့် Premier League ပွဲကြီးပွဲပေါင်းတစ်ပွဲဖြစ်တဲ့ Man United ပွဲ၊ Arsenal နဲ့ City ပွဲနဲ့ La Liga ကမလာကဘာစလိုနာပွဲတွေကိုကျွန်တော်မျက်ထောင်ဝင်ဥပိုလ်လက်နဲ့ကိုနော်ဝင်ကျန်းတော့ပါပြီလို့ကျွန်တော်လုံးသက်တင်ပြလို့ရပါမယ်ခင်ဗျာ။ကျွန်တော် Man United ပွဲနဲ့စားရအောင်နော်။ဟုတ်ကဲ့ပါ။ဟုတ်။ Man United Liverpool ကတော့ဒီနေ့ည7:00မှာစတင်ပါပါ။ဟုတ်ကဲ့။ဒီနေ့သင်ကတော့ဒီ England မြောက်ပိုင်းမှာ Derby ပြိုင်ပွဲအဲတကယ်ဟုတ်တယ်တကယ်ပြိုင်ပွဲကြီးပါနောက်ပြီးတော့ကျွန်တော်ဒီပွဲမှာကြည့်ရမှာတော့ဒီလက်ရှိပရီးမီးယားလိမဲ့ဂိုးများဆုံးသွင်းထားတဲ့ဘန်မာစီနဲ့ဆွာရက်စ်ပေါ့နော်သူတို့ကဘန်မာစီက16ကိုနဲ့ဆွာရက်စ်က15ကိုအဲသူတို့နှစ်ယောက်ဒီပွဲမှာဂိုးသင်းမလားဆိုတော့ကျွန်တော်ကြည့်ရမှာပါနောက်ပြီးတော့ဆွာရက်စ်နဲ့အီဘရာပြီးခဲ့တဲ့နှစ်ကဖြစ်ခဲ့တဲ့ပြဿနာပေါ့နော်ဒီဆွာရက်စ်ဆိုရင်ဒီ၈ပွဲပယ်ခံရတဲ့ဖြစ်တယ်ပေါ့လေအဲ့လက်စနုတ်ဆက်ချင်းနှုတ်ဆက်ချင်းအဲ့ဒါလေးလည်းကျွန်တော်ကြည့်ရမှာပေါ့နော်ဘလုံးဝဲတဲ့ဆိုင်ပေါ့လေကျွန်တော်ကတော့အဲ့ဒါလေးတွေထူးရရလေးတွေဟုတ်တယ်ကျွန်တော်ကလေးကြည့်ကောင်းတာပေါ့လေအဲ့တော့ဒီပွဲကိုကျွန်တော်ပြန်ပြီးသုံးသပ်ရတော့မန်ယူကပြီးခဲ့တဲ့ဒီပထမအကြော့မှာပေါ့နော်လီဗာပူးကွင်းမှာငိုးတကူနဲ့နိုင်ခဲ့တယ်အဲ့တော့ဒီပွဲမှာလည်းလီဗာပူးနဲ့ဆိုင်တော့မန်ယူကတော့လက်ရှိတိုက်စစ်ပိုင်းပေါ့လေတိုက်စစ်ပိုင်းကိုပြန်ကြည့်တော့ဒီလောလောဆယ်မန်ယူက54ကိုသွင်းထားတယ်ဟုတ်တယ်လီဗာပူးက34ကိုကို90ပြတ်တယ်အခါစေပိုင်းကိုပြန်ကြည့်ရင်တော့ဒီမန်ယူကတော့28ကိုသွင်းခံရတယ်လီဗာပူးက26ကိုသွင်းခံရတယ်ဟုတ်တယ်ဆိုတော့မန်ယူကနည်းနည်းငါနည်းနည်းများတယ်ဒါက तू က28ကိုဆိုတော့ကျွန်တော်ထိတ်ဆုံး10တင်းနဲ့ပါဒါအများဆုံးဟုတ်တယ်မန်ယူကတော့ပြေးဖို့အများဆုံးတကယ်အများဆုံးပါ तू သွင်းဖို့လည်းအများဆုံးအများဆုံးဖြစ်တယ်ဒါထိတ်ဆုံး10တင်းနဲ့မှာကျတော့ပြေးဖို့အများဆုံးအများဆုံးကျွန်တော်ကိုယ်ကပြောသလိုပဲဒါရာဒီအစားမန်ယူခံစေကြောင်းကပြတ်တာဟုတ်တယ်ဒါရာတော့ရှော့တော့ရှော့သူတို့ကိုယ်ကြီးပြေးတယ်ဒါရင်ပြေးအသွင်းခံပြီးပါတော့တရင်အောင်တော့တွေ့ရသေးတယ်ဖန်ပါစီဟုတ်တယ်ဦးလည်းပြောတယ်ဖန်ပါစီဆော်ရဆိုလို့ဟုတ်တယ်စဉ်းစားမိတယ်ဟုတ်တယ်ဖန်ပါစီကမရှိရင်အဲဇာလေးတော့ရောက်နေတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်သူပဲအသိဟိုဒါဟိုကဲတဲ့နေတဲ့ဘောအဲ့လိုပဲဆွာရက်လည်းဟိုဘက်မှာဆွာရက်မရှိဘူးဆိုတော့လီဗာပူးလည်းအဲ့လောက်ဆင်းရောက်မှာမဟုတ်ဘူးဆွာရက်လည်းလီဗာပူးရဲ့မက်ဆီပဲဟုတ်တယ်တော်လာကိုနေရတော့ဒီဇာတိစာမန်ယူကဖန်ပါစီကိုခေါ်သွားတော့ဒါမန်စီနီအဲ့ချိန်နဲ့သူဝင်ခံလိုက်တာပေါ့နော်ဒါမစင်ရချန်ပီယံဖြစ်ဖို့အတွက်မစင်ရဆုံးဖြတ်ပေးမယ်ဆိုတော့ဖန်ပါစီကတော်တော်ဟုတ်တယ်ဟုတ်တယ်ဖန်ပါစီကတော်တော်လေးမန်ယူအခွင့်အရေးသာသေးရဆိုဟုတ်တယ်နော်တကယ်လည်းဖန်ပါစီကဖန်ပါစီအဆုံးဖြတ်ပြန်တာပေါ့ဟုတ်တယ်သူ့ရဲ့ဒီကစားပုံကနော်တော်တော်လေးကိုလေမန်ယူကစားကွက်နဲ့နှစ်ပေါင်းများစွာရင်းနှီးရလေဟုတ်တယ်ရောက်လို့ကစားသွားမန်ယူတိုက်စစ်ကိုသူကအချိန်တိုလေးနဲ့ရောက်လာပြီးဥဆောင်သွားတယ်နောက်တော့သူ့ရဲ့ touch တွေဟုတ်တယ်နောက်တော့ဒီသူ့ရဲ့ division ဒီဘောလုံးဟုတ်တယ်နောက်တော့ဘောလုံးဒီလက်ခံပုံထင်းသိမ်းပုံဖြန့်ဝေပုံနေရာယူပုံကိုယ်စွန့်ပုံဒါတွေအားလုံးကဟို10နှစ်လောက်တွဲကစားလာတဲ့ကစားသမားတွေဖြစ်နေတယ်နောက်ပြီးတော့ဒီဗမာစီကဘယ်တစ်ချောင်းပဲတန်တယ်လို့ပြောပြီးမယ်။နောက်ပိုင်းကန်သွားတဲ့ဂိုးတွေဆိုရင်ဗမာစီကညာတော်မြန်ကန်ပြသွားတာ။ဒီ inverted ဟုတ်တယ်ဒီခြေပေါ့နော်ဟုတ်တယ်ဘဲသားညာခြေညာသားဘဲခြေဟုတ်တယ်ဗမာစီကထိတန်းတိုက်စစ်မှုတွေတော်မှာသူတော်တော်လေးတိုက်ရတယ်သူဂိုးများအောင်တော်တယ်သူကဂိုးတွေမဟုတ်သူကဒါပန်းဖို့ဘိုင်းမှာလည်းသူကထိုးတယ်လုပ်ပေးတယ်လုပ်ပေးတယ်ဒါထိဆုံးမှုတော့သူဟောပါလိဒါထိဆုံးချက်တော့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 ပုံများမှာပြရတာပေါ့နော်ဒါဆယ်ကျင်းနဲ့ပေါ့လားသူလည်းသိတော့မနေဘူးသူလည်း6ကျင်းလာပြီ6ကျင်းရှင်ဟုတ်တယ်ဂိုးရအောင်သူခံနေပြီးတာဟုတ်ပါတယ်သူကတောင်းမှထွက်ဆော့လေตัวอาซิบิตัวแท้โอ้กูด่าพันธุ์ดิบิโลยาได้อ่ะตูโคตวินเลยตูโกไรตวินได้ဖြစ်တယ်ဘန်ဘူးလို့လည်းยาအဲ့လိုဖြစ်တယ်ဖာမာစီနဲ့ဆော်ရက်ကမန်ယူနဲ့လီဗာပူးနှစ်တင်းသလုံးမှာတကယ်အေးပါတယ်ကစားသမားတွေပါဟုတ်တယ်ဒါပေမဲ့သူတို့နှစ်ယောက်အကျိုးပြုပုံကြတော့မတူဒါဆော်ရက်ကအရင်ပင်မန်းတယ်ဟုတ်တယ်ဆော်ရက်ကစားတာဟုတ်တယ် तू ကဟိုတိုက်စစ်အခင်းချင်းတစ်ခုလုံးကို तू ကဦးဆောင်ဆွဲယူဆွဲတက်ဒီတော့မှသူစီမှာဘောလုံးထွက်လာတယ်ရှိနေပုံဖြစ်တာ။ဖာမာစီကျတော့ပြီးပြီညာ။ဟုတ်တယ်။အသင်းပေါ်တယ်လေ။တွဲတယ်ဘသူနဲ့တွဲတွဲအဆင်ပြေတယ်။အဲ့ဒါလေးတော့ကြွားတယ်။နောက်ဆုံးဘလို့ဖြစ်လာလဲဆိုတော့နောက်ဆုံးမိနစ်တွင်းကိုးတွေပေါ့။ဒီကစားပုံရဲ့ဒီဘလို့ခေါမလဲ။တက်ကွာတားလောက်ရောက်လာတယ်။အဲ့ဒါတိတာလား။ဖာမာစီကပို့မညံ့နဲ့ညံ့နဲ့ဟုတ်တယ်။ကြီးသွားတာ။အီဆော့ကအဲ့ဒီရုံးရတော့လေပုံလာတယ်။ဟုတ်တယ်။အဲ့ဒါလေးတော့ရှိတယ်။နောက်ပြီးတော့ Liverpool မှာ star တွေရောက်လာပြီလေ။ဆိုတော့စိုးစားပြောတဲ့အားမျိုးရုံးကန်တဲ့နေရာမှာနည်းနည်းတက်တာမလားဆိုတော့ဒီနေ့ဆိုင်ရနေတဲ့တက်တာလားစာပြေတော့ဒီနေ့ရတယ်သူကိုသွင်းသွားတာเนาะမစင်းတဲ့ပွဲမှာဟုတ်တယ်စာပြေဆက်ဆက်ကိုသွင်းသွားတာကျွန်တော်ကတစ်ထက်ချက်မယူစရဘူးဗျဒါ individual ဟုတ်တယ် player နှစ်ယောက်ပေါ့နှစ်ယောက်သလုံးဟုတ်တယ်ဒီကစားသမားတွေကတယောက်နဲ့တယောက်ပြိုင်ဘက်စိတ်ကလည်းဝင်နေနိုင်တယ်နှစ်ယောက်သလုံးကရှင်းရှင်းပြောရရင်ဒူကောင်းဆန်တဲ့ကစားသမားတွေဟုတ်တယ်ကိုပဲကိုသွင်းနေတယ်ဟုတ်တယ်ဟုတ်တယ်ဒီသူတို့နှစ်ယောက်ကချက်ချင်းတွဲမိမမိဆိုတော့ဟိုကျွန်တော်ကတော့မမိတဲ့ဘက်ကပုံများမယ်လို့ထင်တယ်ဒီ sorry နဲ့ starter ကိုလေဟုတ်အော်ဒီဘက်မှာလည်းဟိုကမန်ယူဘက်ကိုပြန်ကြည့်ရင်တော့ရော်နီပြန်မကစားနိုင်သေးဘူးလို့ပြောသူဒါနဲ့အဲ့မှာထွက်လာမဲ့လူစင်းမှာဟူလက်တို့အနေနဲ့ပေါ့နော်ဟူလက်ကတော့ဟန်နန်ဒက်စ်နဲ့ဘမ်ဘာစီထွက်လာတာပို့ပြီးတော့ကြိုက်တယ်ဝဲဘက်ကတော့ပို့ပြီးလှုပ်ရှားတာပေါ့လေဘောလုံးစင်းယူတာဖြစ်တယ်ဒါနဲ့ဒီကောင်သူ့ရဲ့ကစားပုံကတခါကြီးကြရင်ဟိုမလို့ရဘက်နဲ့လေဟုတ်ပြကျင်တယ်ဟာလေပြကျင်တယ်နောက်ပြီးတော့ပေးလို့ရရချင်မှပေးဘူးဆွဲအဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေနောက်တော့လီဗာပူးနည်းနည်းလေးစိုးမှာပါလဲဆိုတော့
ဒီလက်ဘက်မှာဟိုစင်းအန်ဒရကဒီနှစ်ကဒုတိယလေးရဲ့လက်ဘက်မှာသူအကောင်းဆုံးဆုံးကစားတဲ့ပုံပေါ့လေဟုတ်သူမပါဘူးသူမပါတော့ glance ဆင်ကလက် side ကိုပြန်ထွက်အောင်ပြန်ထွက်ရမယ်ထွက်တော့ western ကိုညာတောင်မှာပြန်သွားအောင်ပဲဒီ western ကစားမဲ့ညာတောင်မှာခံစစ်ကလည်းဒီမန်ယူအာတန်နဲ့ပေတောင်မှာတိုက်စစ်အချမ်းဖြစ်ဟုတ်တယ်အဲ့ဒီအဟတွေကဒီထိတ်တဲ့အတွေ့တွေကလေဟုတ်တယ်ဒါနည်းနည်းလေဘဘူးတို့ဒါဒုက္ခပြိမဲ့အချက်တွေဖြစ်လာနိုင်ဟုတ်ပါလားတော်တော်နုတော့နော်ဟုတ်တယ်ငါတို့ကလည်းလေဘဘူးကဒီမှာဥထုမှာဆင်လာလို့ဖြစ်တယ်အဲ့ဒါမကောင်းတာနော်တို့ကဒါဒီအဆုံးကိုကျင်တွေ့တာမှာဆိုရင်သူတော့ရှောက်ကိုရှုံလာတာတပွဲပဲနိုင်လာနော် 14 နဲ့တပွဲပဲနိုင်လာဟိုကတော့ဆန်နာတော့ကိုသွင်းလာတယ်အဝေးရတယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီတပွဲပဲနိုင်လာတယ်ကျန်တဲ့ပွဲကတော့ရှောက်ရှုံလာတယ်ဆိုတော့သူကတော့သိဒီစင်လာပဲမှာလေသူကအားနေတယ်။နောက်တစ်ခုရှိတော့သူနှစ်သင်းတွဲစုံတဲ့ခါကျရင်တော့ပွဲကတော့ကျင်းနေတော့အမြင်ရှိတယ်။ရှုံးမဲ့လားရှုံးလား။ဟုတ်တယ်။ဟောလားနှစ်သင်းတော့ဘာဖြစ်လဲဆိုသူဓာဘီဖြစ်တဲ့ခါကျတော့ဟုတ်တယ်။သူကအသင်းကစားသမားတွေရဲ့စိတ်မှာပေါ့သူကနိုင်လို့စိတ်ပြင်းပြတော့နော်။ဒါသူဟိုဒီပြဿနာလေးရဲ့ရှိတယ်။ရှိတယ်ရှိတယ်။နော်ခင်ဗျာမေးလို့ပေါ့ကလည်းဆွာရတာရှိတယ်။ဆွာရတာလေးရှိတယ်။နှစ်သင်းတော့ကျင်းနေတယ်ကိုသွင်းနိုင်လေးရှိတယ်။ဟုတ်တယ်။ဟုတ်တယ်။ဘာသွင်းလဲရှုံးတာရှုံးတာရှုံးတာသွင်းတယ်။ဟုတ်။အဲ့လိုရှိတယ်။ဟိုပြီးခဲ့တဲ့နှစ်တည်းကဆိုသူကတော့နှစ်ကြော်ကလုံးနိုင်လာပါတယ်။နော်ရှိလိုက်ပြီနော်။ပြေးရတဲ့နှစ်ကြော်လောက်ကလားအဲ့ဒါ41နဲ့နိုင်တယ်41ဟာဂျရတ်တို့ဟုတ်တယ်ဂျရတ်ဂျရတ်အဲ့တော့ဒီပွဲမှာဦးလာကတော့ယူတော့တုံးကြတာတခုပေါ့နော်ဒီမန်ယူကဒီပွဲတွေပြီးရင်ဒီဝက်ဆမ်နဲ့ပြန်ငံပွဲကစားအောင်မယ်ဟုတ်ဒါမဲ့ဂျာလာရေးကြရင်သူကပြန်ငံအောင်နောက်ပြီးတော့ချန်ပီယံလိပွဲရလဲလာတော့မယ်ဟုတ်ချန်ပီယံလိမတိုင်ခင်ယမန်ယူကရတဲ့အမှတ်တော့ယူမယ်လို့ထင်တယ်တင်ပါဗျအင်ကွင်းအားနာလေရထားမှာဗျသူကချန်ပီယံလိမှာရီးယဲနဲ့ကန်ရတော့မယ်ဆိုတော့ဘာဖြစ်လို့ပွဲမျိုးကသူကရအောင်ယူမလို့ထင်တယ်လေ။ဒါဒါဘီပြန်ကိုလည်းအနားနားမှာတော့နော်။နောက်ပြီးတော့ဒီဘာကူဆဲကလည်းသူ19ချိန်ရခဲ့တဲ့ဖလားတယ်အချင်းမဟုတ်ပေါ့နော်။သူတက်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 လီဗာပူးဆို18ချိန်နဲ့ခံလိုက်ရတာပေါ့လေ။အဲ့တော့ဦးလက်ကတော့ဒီပွဲကိုတုံသက်တဲ့အနေနဲ့ပြန်ပြောရရင်တော့မယ်ယူနိုင်မှာပါ။နော်မယ်ယူနိုင်မယ်။ဒါဆိုတော့ပြောလို့ပေါ့ဟိုဘက်ဒီဘက်ဂိုးတော့သွင်းမှာပဲ။ဟုတ်ကဲ့။ခံစစ်ပိုင်းရတယ်သိစိတ်မချအောင်လေ။ဟုတ်ကဲ့။ထူးခြားချက်ကရင်တော့ဆိုအသင်းကြီးချင်းချင်းတွေ့ရင်သွင်းဂိုးတွေကတော်တော်လေးကိုစောင့်ရတယ်။ဟုတ်တယ်။ဟုတ်တယ်။ထိနေတယ်။ထိနေတယ်ဟုတ်တယ်။ဒီနေ့တော်တော်တိတ်မြန်တယ်တိတ်မြန်တယ်ဂိုးတွေမှာအတင်းကြီးချင်းချင်းတွေ့တဲ့ပွဲတိုင်းကဂိုးတွေအများများဟုတ်တယ်တော်တော်များတဲ့ဂိုးတွေတွေ့ရတယ်ဟုတ်တယ်ဒီနှစ်ကလည်းဥရဆောပြောသလိုနောက်သင်းတို့ရဲ့ဟုတ်တယ်ဒီတိုက်စစ်ထက်မြတ်တာခန်းစစ်ကလည်းဟာကွက်လေးရှိတာနဲ့ဂိုးများသွားနိုင်တယ်ဟုတ်ကဲ့ဆန်ချင်းတင်ရမဲ့ဂိုးတွေလည်းရှိရလေသွားတဲ့တို့ဗမာစီတို့ကလည်းအဲ့ဒါမှဘလူးတောင်းလဲဆိုတော့2-1ပေါ့ပထမအကြော့အတိုင်းပဲမယူနိုင်မဲ့ထင်တယ်တော်လေးဒီလိုပဲထင်တယ်ဗျဟိုလည်း2-1လောက်ပဲမှန်တယ်အဲ့ဒါတော့လိုဝဲဆက်လိုက်အောင်နော်အရွာတော့ဒါအာဆင်နယ်နဲ့မန်စီးတီးဟုတ်တယ်အာဆင်နယ်မန်စီးတီးကတော့ဒါသူနှစ်တင်းရလဲပြောရရင်တော့ဟိုတတင်းရတော့လန်ဒန်တတင်းရမန်ချက်စတာဆိုပေမဲ့သူတို့လည်းပြန်ဆိုင်မှုတော့ပြင်လာတယ်ဟုတ်တယ်နော်ဒါတတင်းတင်းကြပါတယ်တမိုင်းကြောင်းဆိုတာအဲ့မန်စီးတီးကအာဆင်နယ်ကပစားသမားတွေကိုတရားဝီတရားနော်ကောက်စားသူတွေဖြစ်နေတော့ဟုတ်တယ်ဆင်းမထင်ပေါ်လာပြီဆိုရင်ဟုတ်တယ်တရားဝါလိုက်အဲ့လိုဖြစ်နေခါကျတော့ဒါမန်စီးတီးရဲ့ဒါအောင်မြင်မှုတွေတွေအာဆင်နယ်ကသူကကစားသမားတွေထိုးထိုးပြီးပြီးတော့သူကစတေးရတယ်လို့ဖြစ်နေတာနော်အဲ့လိုတရားဖြစ်နေတာဆိုတာဒီနှစ်တင်းရလဲပြောရရင်နည်းနည်းလေးတော့ဟိုအဲဒါဘီမဟုတ်တော့မှဟုတ်တယ်ဒါလည်းပြန်ဆက်ပြောရတယ်နှစ်သင်းလို့ပြောလို့ရတယ်နော်ဒါပြီးနောက်ပြီးတော့ဒီမန်စီးတီးအသင်းမှာလည်းတကယ်အားထားတဲ့ကစားသမားတွေကတော်တော်များမပါတော့လေတိုရီတို့ညီနောင်ဆိုလည်းဒါအာဖရိကဖလားသွားမယ်အကူရောကဒဏ်ရာရတယ်နော်နာစရီယာဟိုလည်းပွဲပဲခံထားရတယ်ဆိုတော့အဲ့အားတော့ဒီတကယ်လို့ဒါအာဆင်နယ်အဲ့အခြေအနေထားကိုသုံးသပ်နိုင်မှာဆိုရင်တော့နော်ဒီအကောင်းဆုံးကိုလည်းသုံးသပ်နိုင်မှာဆိုရင်တော့ရနိုင်ပါလေပထမကျော်တော့တကူတကူတည်ကြတာလေအဲ့အချိန်တွေမှာအာဆင်နယ်ရဲ့လက်ရှိအနေအထားကတော့ဟိုခံမတော့တော်ခက်တယ်။ဒီပိုဒေါစကီတို့ဘာလို့တခါကြရလဲဘယ်လိုလဲမသိဘူးတခါကြ။ဟုတ်တယ်။ကစားတာပြော့တယ်။ဟုတ်တယ်။ကစားတာပြော့တယ်။အထူးသဖြင့်အသင်းကြီးချင်းချင်းတွေ့ရင်တွေ့ရင်တော့တက်စစ်မလို့စိတ်မချအောင်စိတ်မချအောင်တွေ့ရင်လည်းရန်သွင်းရင်သွင်းမယ်နောက်ကြရင်မရရင်လည်းမနေ့ရှင်းတော်တည်တယ်ရကြမှာရကြမှာဖြစ်ဖြစ်ရုံးနေရတယ်နော်။ဟောဂိုးသမားတွေကလည်းဒီအာဆင်နယ်မှာထုတ်သွင်းတဲ့ဂိုးသမားတွေအားလုံးကလည်းတခါကြရင်မဟုတ်ကဟုတ်ကဂိုးတွေလည်းပြေးလိုက်ရတယ်။ဟုတ်ကဲ့ဟုတ်တယ်။အဲ့မျိုးပေါ့နော်သူစိတ်ချရတဲ့အနေအထားမရှိဘူး။ဟောဒီပွဲကတော့ဦးလက်ကဒါစောစောစီးပြောတာပါ။ဒီဘွယ်ကတော့အသေးပဲအဆုံးသတ်မှလို့ထင်ပါတယ်ပထမအကြော်တိုင်းပေါ့နော်တကူတကူပေါ့အဲ့ဒါဆုံးသတ်မှလို့ထင်ပါတယ်အဲပြောရမှာဥလကတော့ဒီထင်တယ်ကျွန်တော်ကတော့ဒီဘွယ်ကအသေးမထင်ဘူးအနိုင်ရှုံးပေါ်ပေါ်လိမ့်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့မန်ယူနဲ့လီဗာပူးထိတိုက်တွေ့နေတဲ့အချိန်မှာဟုတ်ပါပေါ့သူကလည်းမန်စီနီအနေနဲ့ကမန်ယူလက်ချင်တာမှလေးပြောပြတော့သူကယူရမှာသူတည်နေကျင်နေမှာမဟုတ်ဘူးအဆုံးတီးကြခဲ့ရင်တော့မှတီးနဲ့ကျင်းနေမှာမဟုတ်ဘဲနဲ့နှစ်သင်းလုံးမနိုင်နိုင်အောင်ကစားနေရင်လည်းတီးကြတာပဲဖြစ်လိမ့်မယ်တကယ်တော့ကျွန်တော်ဖြစ်နိုင်ချင်များတာတော့90ရာခိုင်နှုန်းကတော့ကျွန်တော်နိုင်ဆုံးပုံမလို့ထင်တယ်နောက်တစ်ခုကဒီမန်စီးတီးကကွင်းလည်ကြတော့မာတယ်ပြီးတော့ဒီဘွဲဆိုရင်ရာတိုရီမရှိရင်တော့ဒါဂါစီယာနဲ့ဘယ်ရီအတွက်ကဒီအာဆင်နယ်ကွင်းလည်တက်ပိုမာတယ်နှစ်ယောက်လုံးကအဖြတ်စိတ်တန်တယ်တခါဒီတောင်ပန်ကစားသမားကောင်းတွေကြတော့ရှိတယ်မန်စီးတီးမှာ
ရှိတယ်ဆိုတော့အာဆနယ်ကွင်းလို့ဒါဂျာတိုရီတို့မပါဘူးဆိုရင်တော့မှကိုလိုတိုရီတော့သိစင်းစားကြမလို့ဟုတ်တယ်ဒီကတည်းကကစားလို့မကစားဘူးလေအဲ့လိုဆိုတော့ဒီအာဆနယ်ကွင်းလို့လည်းသူတို့ကြောက်စရာမလိုဘူးအာဆနယ်ကွင်းနဲ့ကလှတယ်တွဲလုံးလေးတွေကောင်းတယ်ဒါပေမဲ့တကယ်တကယ်ကျတော့ position ကများပြီးတော့တိုက်စစ်မှာကျတော့ထိရောက်မှုကတိတ်မရှိဘူးဘာလို့မရှိလဲဆိုတော့ Vanvasi လို movement ကောင်းတဲ့ player လည်းမရှိဘူးအဲ့တော့ဒီအထောင်တိုက်စစ်မှုနေရာ World Cup ကိုကစားခိုင်းမလားသာလုံးဝ natural striker မဟုတ်ဘူးပြီးတော့ဒီ Jiro ကြတော့လေတိတ်ယုံလို့မရဘူးယုံသားလို့မရဘူးเนาะအဲ့တော့ Arsenal ကသာ Man City ကိုကိုးသွင်းဖို့ခန့်အပ်ခံတယ်ဘာဖြစ်လို့ဆိုတော့ company တို့ဟုတ်တယ်ရှိသေးတာတို့เนาะ Man City ကကြတော့ Arsenal ကိုကိုးသွင်းဖို့တိတ်မခံဘူးအားကြောင့်ကျွန်တော်ကဒါပြည့်ရသောသားပဲ Man City နိုင်မယ်ထင်တယ် away ပဲဆိုပေမဲ့ဘယ်တော့ကဟုတ်တန်တက်စစ်မှုတွေကိုမယုံဘူးညနှစ်ဖက်သွားလို့ဆိုပြီးဒါသူ goal လဲဒါရကျင်လဲရမရကျင်လဲသူကဘယ်လိုလဲဆိုတော့ဟိုကိုယ်တွင်းနိုင်တဲ့အနေအထားရှိပေမဲ့အဲ့မစီးတဲ့တခါခါကြာရင်ကိုယ်ကပြောင်းပြောင်းနေတယ်ဟုတ်တယ်နော်ဒါတခါလေဒီဘက်ပွဲမှာဆိုရှိပါတယ်ဒါ1စီးနဲ့ဟိုမှာဆန္ဒတော်ရှုံးနေပွဲပေါ့နော်အဲ့ဆိုဒါဒီဘက်ကတော့ကျွန်တော်ကလည်းဒါသူတို့တမန်ကြောင့်မဟုတ်ဘူးပြီးခဲ့တဲ့၄-၅နှစ်ကိုပြန်ကြည့်လိုက်မှဆိုတော့သူတို့နှစ်သိန်းတော့ခိုးနေတာတော့တွေ့ရတယ်နော်ဒီမှာပြီးခဲ့တဲ့ဟာကြီးမှဆိုရင်ဒါ00တို့ဟို00တို့10တို့နော်အဲ့လိုလေးပဲတွေ့ရတယ်သူခိုးမများဘူးအဲ့တော့ဒီပွဲလဲကျွန်တော်ကတော့ခိုးမများပဲနဲ့တည်ကြမလို့ထင်တယ်1-1 1-1ကျွန်တော်ကတော့ Man City 10ကျွန်တော်လည်းသိရပဲလေ။လည်းကျွန်တော်တူတာ။အေးပါဘာ။အဲ့တော့ကျွန်တော်ဟိုလေးတော့လည်းမာလာဂါနဲ့ဘာစလိုနာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့နော်။မာလာဂါနဲ့လာလိမ့်မယ်။တင်းတလုံးကတော့မာလာဂါဘာစလိုနာနှစ်တင်းကတော့ဒီအာရက်ဆိုဝါရီအေးအောက်ကမလွတ်သေးဘူး။မလွတ်တဲ့အသေး။ဟုတ်တယ်။မာလာဂါတော့လုံးလုံးပေါ့လေ။လုံးလုံးကြာရပါတော့နော်။ဘာစလိုနာလည်းဒီလာအေတာနေတာ။ဒီဝယ်ရအောင်နော်။အေတာနေ။အာဝယ်ရတယ်မာလာဂါ။ဘာစလိုနာကာတာဖောင်ဒေးရှင်း။ဟုတ်တယ်။ဖောင်ဒေးရှင်း။တဖြည်းဖြည်းနဲ့ဟိုကလပ်ပုံမြင်လို့ပဲဘာစလိုနာအတန်းကိုတဖြည်းဖြည်းနဲ့ဟုတ်တယ်ထိုးဝင်လာနော်ဘယ်သူမှဒီအာရက်တွေကဒါနဲ့လည်းဒီပွဲကတော့တိတ်တော့ပြောစရာမရှိပါဘူးမာလာဂါအင်ကွင်းကစားရဆိုတဲ့အတခုပါပဲနော်အင်ကွင်းဆိုတဲ့ကစားအားနဲ့သာကစားမှာပါဒါဘာစလိုနာကလည်းလက်ရှိအနေထားမှာတော့ဘယ်ကွင်းမှမယူပါဘူးကွင်းမယူဘူးနော်ဘယ်ကွင်းတရားတရားသူကဟုတ်တယ်ကြည့်ရဘူးလေသူကအကုန်နိုင်တာဟုတ်တယ်တိတ်ပြီးတော့သူကအကုန်နိုင်တာလေအင်ကွင်းဆိုလည်းဟုတ်တယ်သူကလည်းလိုချင်တာအကုန်နိုင်တာဟိုကစားသမားတွေတော့ဘောလုံးဝဲရှိတယ်အေးချကွာဘယ်ကွင်းလေးမှမမြင်တော့ဘူးသူကကိုးသွင်းတာအဲ့လောက်ဒီမစီတယ်မဟုတ်တော့တသိန်းလုံးတသိန်းလုံးလို့သွင်းလာတာဟုတ်တယ်အကုန်လုံးကိုးသွင်းနိုင်တဲ့နေရာကိုဖြစ်နေတယ်အဲ့လိုကြာရင်တော့ဒီသင်းနဲ့ကံမဲ့ပွဲတော့ကြည့်ရတော့လည်းပြင်းလာမှာတယ်ဟုတ်တော့တခုတော့ရှိတယ်မာလာဂါတော့တခြားသင်းနဲ့မတူဘူးဗျမာလာဂါကလူငယ်တွေကိုအခြေပြုတိဆောက်ထားတော့လေနောက်တော့မာလာဂါနီးပြဒီပယ်လီဂရီနီဟုတ်တယ်သူကလည်းအရေးချင်းလည်းရှိတယ်အတွေ့အကြုံလည်းရှိတယ်ဒါ real ကိုကိုင်ခဲ့တော့ကလည်းဘာစလိုနာနောက်ကဒုတိယသာရခဲ့ပြီမဲ့အမှတ်ကြီးအများကြီးယူပေးခဲ့တယ်နေပြဟုတ်တယ်ဟုတ်တယ်နောက်တော့အခုဒီမှာအီလီဆူတို့အစ်ကိုတို့ဆိုတာဒါဘာစလိုနာကိုဘယ်နှမကစားခွင့်ချင်မရှင်းနိုင်ဘူးသူတို့တီကီတာက possession football ဒီ1 2 pass တွေတွဲလုံးတွေအရန်ကောင်းတယ်ဒါပေမဲ့ဘာစလိုနာရဲ့ဟာကွက်ကကျတော့တကယ်တူးချင်းထိုးဖောက်တဲ့အသင်းတွေကျတော့ထိန်းချောက်ခတ်တယ်ဘာစလိုနာအဲ့အပိုင်းမှာကျတော့အဲ Esco တို့ Elisu တို့ကလည်းတကယ်ကောင်းတယ်။နောက်တစ်ခုကဒီ Elvis ကလည်းအရင်လိုချေမျိုးမရှိဘူး။အဲ့ဒီနေထားမှာမာလာဂါရဲ့ဘယ်ဝဲမှာကစားမယ် Elisu နောက် Esco ကလည်းဘယ်ဘက်ကိုရိမ့်နေဘယ်တောင်ပိုင်းကိုရိမ့်နေပြီးတော့ထဲဆွဲမယ်ကိုသွန်းဆိုတော့ကျွန်တော်တို့ဒီမာလာဘာစလိုနာကိုအများကြီးတော့အထင်မကြီးဘူးဒီဘက်နေတာပတ်သက်တော့ကျွန်တော်ကြွေးဆိုတာလည်းရှိတော့လေတို့တောက်လျှောက်နိုင်နေတာကြမယ်ဆိုလည်းကြသလိုရတဲ့အချိန်ရောက်ပြီပေါ့နော်ကျွန်တော်ကလည်းပြန်ပြီးတော့တွေးကြည့်တာအဲ့တော့ကျွန်တော်ကခိုးနည်းနည်းနှစ်ဖက်လုံးခိုးများမယ်ပဲထင်တယ်။ဟုတ်။ဘာလို့ဆိုတော့ဟိုမှာလေပြောရရင်တော့ကစားသမားလေးတွေကဒီဟိုခေါ်ရတာစင်တာခရူဘောက်လေခိုးထော်ခိုးတယ်။ဟုတ်ကဲ့ဆက်ကူကအခုမက်ဆီဟိုမှာမက်ဆီတီမှာတော့သူနေရာမရအောင်ဒီမှာခုတော့ခေါ်လာတယ်လား။စူပါဆပ်ဆိုတာနော်။ဒါကဝင်လာလေခိုးသွန်းလိုက်။ခိုးတယ်သွန်းတယ်။နောက်ဆာဗီယာဘောက်လည်းမဆိုပြန်ပြီးတော့ဆာဗီယာဟုတ်ကဲ့။ဟာသူရဲ့နဲ့ဘာစီလိုနာတော့သူတွေလည်းအခုနည်းနည်းလေးဒါရင်ခြေလေးနဲ့ပြန်ရတယ်ပေါ့နော်။အဲ့လိုလေးရှိရဆိုတော့ Esco ဘောက်လည်းကောင်းတယ်ဆိုတော့ဘာကကွင်းလေကတော်တော်ကောင်းတာ။ဒီအီလီဆူရဲ့ကမာချိုရဲ့ပေါ်တီလိုရဲ့ဟော့ကွင်းရဲ့ဂျွာကွင်းရဲ့သူတို့၄ယောက်သူတို့၄ယောက်ကပြီးအရန်အတွဲမိအဲ့သူတို့၄ယောက်ရဲ့အရှိမအက်စကိုကထောက်ပြီးတော့အဲ့ဒီကွင်းလေ၄ယောက်သူကချုပ်တိုက်စင်မှာတကယ်လူငယ်လေးနော်အက်စကိုဆိုတက်20တော်ပဲရှိသေးတယ်တကယ်ဟိုဒီအသင်းကိုတကယ်ဆရာကြီးတယောက်လို့ဦးဆောင်နေတာနော်ရှေ့မှာလဲဆာဗီယိုလာပဲကစားကစားစန်တာခရူးကစားစားကိုသွင်းတဲ့ကစားမှာဟုတ်အားကြောင့်ဘာစလိုနာကိုလည်းသူတို့ကိုသွင်းမယ်ဘာစလိုနာတော့ပြောနေကြမလို့ပါဘူးတွင်းပါပဲဘာစလိုနာကိုယ်တော့တင်းတော့တော့ကိုင်းတော့တော့တွင်းပါဟုတ်ကဲ့ဒါတော့ပြပြသားသားမနိုင်ဘူးပေါ့ဘာစလိုနာနိုင်ရင်တော့ပြပြသားသားမနိုင်တော့ဘူးဟိုရီယယ်ကိုမာလာဂါ 3-2 နဲ့နိုင်ခဲ့သလိုပဲဒီဘက်လည်းဘာစလိုနာကိုတကူတာနှစ်ကူတာနော်အဲမာလာဂါကရီယယ်ကိုတသိမ်းနိုင်တာရှိရနော်ရီယယ်နိုင်ခဲ့ဟုတ်ကဲ့က
နိုင်နာမတကယ်ပါမော်ရန်ဟိုတော်တော်သူ့ရဲ့ဒါရီယန်နီးပြဟောင်းဆိုတော့ဂွန်ဒိခါချင်းအပြန်ဟိုတယ်လေဟုတ်တယ်ဘလို့မှမရှင်းနိုင်လိုက်ဘူးသူရှင်းသွားတာသူရှင်းဟုတ်တယ်ဘလို့ကစားအမှန်မသိဘလို့ထိန်းချောက်မသိတာပေါ့နော်ရီယန်သွင်းနိုင်ပါတယ်ဒါပေမဲ့မလာကာတိုက်စစ်ကိုအဖြေရှာမရလိုက်ဘူးဘာဖြစ်လို့ဆိုတော့နီမျိုးစုံနဲ့ကစားတတ်တယ်မလာကာကစားတာလွန်ခဲ့တဲ့၃နှစ်လောက်ကဆေဗလာတို့ကစားတဲ့ပုံစံမျိုးဖြစ်နေတယ်ဟောဒီတောင်းတာတွေလည်းအရင်ကကိုတော့ညားမယ်ဘာလို့ဖြစ်တာလဲ1122လောက်ထင်တယ်ကျွန်တော်ကတော့အဲ့ပေါ့စိုးစားပြောလို့ပေါ့ပြပြသားသားမနိုင်ဘူးဆိုရင်တော့32ပေါ့နော်32 43အဲ့လောက်ကြီးတော့သွားရမှာထင်တယ်ကျွန်တော် 24 လို့အဲ့လိုပေါ့ဘောကြက်ဖြစ်နေ9လောက်ဖြစ်တော့9လောက်ပဲ9လောက်လို့ပြင်ပြရတယ် 24 လို့အဲ့လို 23 လို့အဲ့လိုပေါ့ဟုတ်ကဲ့ပါထင်တယ်အဲ့ဆိုရင်ပြေးသားအနေနဲ့စဉ်းစားရမှာဘာစီလိုနာဆိုင်မလာကာကိုအားပေးရမယ့်ပုံမျိုးပေါ့ဟုတ်တယ်မလားအဲ့လိုစဉ်းစားရတော့အဲ့လိုစဉ်းစားအောင်ပေါ့သူကတလုံးလောက်ပဲတားမယ်ဆိုရင်ဟုတ်တယ်ကိုမရပေါ့ဒီလောက်ပါပါနော်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ကစားမဲ့ပွဲစဉ်တွေကိုကျွန်တော်တို့အခုလိုသုံးသပ်ပြီးသွားတယ်လို့ပဲနောက်တစ်ပတ်ဒီမှာလည်းပြောပါပွဲကောင်းနေတဲ့ကနေပြီးတော့ပွဲစဉ်ပွဲကောင်းတွေကိုကျွန်တော်တို့ကြွေးထုတ်ပြီးတော့သုံးသပ်တင်ပြပေးတော့မှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်